မင်္ဂလာပါရှင်မြစ်ကြီးနားမြို့ကအထက်တန်းကျောင်းတကြောင်မီးလောင်ခဲ့ရမှာမြို့ခံတွေကရှုံမီဖြစ်နိုင်တယ်လို့တန်တရားရှိနေကြပါတယ်ကီနီပီဖရူဆိုတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့တွေကအထိနာခဲ့ပြီးတပ်ဆုပ်ခွာရမှာစခန်းချခဲ့တဲ့ဖျားကျောင်းနဲ့လူနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ပါတယ်ချင်းပြည်နယ်ကမ်ပလက်မှာလည်းတိုက်ပွဲတွေပြင်းထန်နေခဲ့ပြီးကမ်ပလက် PDF ရဲ့မြို့ပေါ်တည်ရင်စခန်းကိုစစ်ကောင်စီတပ်တွေကသိမ်းပိုက်ခဲ့ပါတယ်စင်ပင်နယ်မြစ်ကြီးနားမြို့မန်ခင်ရက်ွက်ရှိအထက်ကမန်ခင်ကျောင်းမီးလောင်မှုဖြစ်ပွားခဲ့ပြီးတဲ့နောက်ကျောင်းတက်သူမရှိသလိုမီးလောင်မှုဟာရှုံမီဖြစ်နိုင်တယ်လို့မြို့ခံတွေကပြောပါတယ်။ဇွန်လ15ရက်နေ့မနက်အစောပိုင်း2နာရီကျော်အချိန်ကအထက်ကမန်ခင်ကျောင်းဝင်းအတွင်းရှိကျောင်းဆောင်ကြီးတစ်ဆောင်လုံးမိပါမီးလောင်သွားခဲ့တာဖြစ်တယ်လို့လုံခြုံရေးအရအမိမဖော်လို့တဲ့မန်ခင်ရက်ွက်နဲ့ကျောင်းသားမိပါတယောက်ကပြောပါတယ်။ဒီမီးလောင်မှုကြောင့်နှစ်ထပ်ကျောင်းဆောင်တစ်ဆောင်လုံးမီးလောင်သွားပြီးကျောင်းအတွင်းရှိကျောင်းသုံးပစ္စည်းတွေဇပွဲနဲ့ထိုင်ခုံတွေအားလုံးမီးလောင်သွားတာဖြစ်တယ်လို့ရက်ွက်အတွင်းနေထိုင်သူတွေကပြောပါတယ်။အခုမီးလောင်မှုဖြစ်ပွားခဲ့တဲ့မန်ခင်ကျောင်းကကချင်ပြည်နယ်အတွင်းရှိတမန်းဝင်ကျောင်းတစ်ကျောင်းဖြစ်ပြီးဘိုးချုံအောင်ဆန်းရဲ့1946ခုနှစ်ကချင်ပြည်နယ်အတွင်းခရီးစဉ်မှာကချင်တိုင်းရင်းသားခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့တဲ့နေရာလည်းဖြစ်ပါတယ်။မီးလောင်မှုဖြစ်ပွားပြီးနောက်ဒီနေ့အချိန်ထိဘယ်မိဘကမှကလေးတွေကိုကြောင်းမပို့ရဲကြဘူးလို့လဲရက်ွက်နေပြည်သူတွေကပြောပါတယ်။ကြောင်းတာမိဘတချို့ကတော့မန်ခင်ကြောင်းကဖွင့်နေတဲ့အတွက်အဖွဲစီတစ်ခုခုကရှို့သွားတာဖြစ်နိုင်တယ်လို့လဲခက်မှန်ပြောဆိုနေကြပါတယ်။ဇွန်လ16ရက်နေ့အထိတော့ဘယ်အဖွဲစီကဘာအကြောင်းကြောင့်ရှို့သွားတယ်ဆိုတာထုတ်ပြန်ထားတာမျိုးမတွေ့ရသေးပါဘူး။မန်ခင်အထက်တန်းကြောင်းဝင်းအတွင်းကကြောင်းဆောင်မီးလောင်မှုနဲ့ပတ်သက်ပြီးမြို့နယ်မိသက်ဦးစီးဌာနနဲ့မန်ခင်ရက်ကွက်အုတ်ချုပ်ရေးယုံကိုဖုန်းနဲ့ဆက်တွယ်ခဲ့ပေမဲ့လည်းဆက်တွယ်လို့မရခဲ့ပါဘူး။ကီနီပီဖရူဆိုမြို့နယ်ဒေါညီခုကျေးရွာတိုက်ပွဲမှာစစ်ကောင်စီတပ်ရဲ့လက်နက်ခဲယမ်းတချို့ကိုသိမ်းဆီးရမိခဲ့ပါတယ်လို့ KNDF ကပြောပါရယ်။တဆက်ထင်းမှာပဲစစ်ကောင်စီတပ်ကထီပေါ်ဆိုကတရစ်ဖျားကြောင်းနဲ့လူနေအိမ်တချို့ကိုမီးရှို့ဖျက်ဆီးခဲ့ပါရယ်။တောင်ကြီးခုကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုကီအန်ဒီဒေတာခံကာကွယ်ရေးပူပေါင်းတပ်ဖွဲ့ကဇွန်လ12ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးလက်နက်ငယ်၈လက်နဲ့စစ်အသုံးဆောင်ပစ္စည်းတချို့သိမ်းဆီးရမိခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇွန်လ10ရက်နေ့ကတည်းကစစ်ကောင်စီတပ်ကတောင်ကြီးခုကျေးရွာမှာတပ်ဆွဲထားတာဖြစ်ပြီးဒေတာခံနေအိမ်တွေကိုလည်းဖောက်ထွင်းထားတာတွေရှိတယ်လို့ KNDF ဗဟိုကော်မတီဝင်တဦးဖြစ်တဲ့ကိုတိုက်ကပြောပါရယ်။တိုက်ပွဲမှာစစ်ကောင်စီဘက်ကစေဦးထက်မနဲ့တေဆုံးခဲ့တယ်လို့လဲကိုတိုက်ကပြောပါရယ်။ဒွန်ကြီးခုကျေးရွာနဲ့ထီးပေါ်ဆိုကျေးရွာမှာပြီးခဲ့တဲ့ဇွန်လ9ရက်နေ့ကစပြီး23ရက်နေ့အထိတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေခဲ့ပါရယ်။တိုက်ပွဲအပြီးစစ်ကောင်စီတပ်တွေဆုတ်ခွာသွားတဲ့အချိန်မှာတော့သူတို့စခန်းချထားခဲ့တဲ့ထီးပေါ်ဆိုကျေးရွာကခရစ်ဖျားကျောင်းနဲ့အယက်သားနေအိမ်တွေကိုလည်းစစ်ကောင်စီတပ်ကဖျက်ဆီးခဲ့တယ်လို့ကျေးရွာဒေသခံတွေကပြောပါရယ်။ဒီတဲ့င်းကိုကနယဝတီတိုင်းတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။မွန်ပြည်နယ်ကြိုက်မြုံမြို့နယ်ချောင်းနှခွာတတာရေကင်းကိတ်စခန်းထပ်မံပစ်ခတ်တိုက်ခိုက်ခံလိုက်ရတယ်လို့ဒေတာခန်တွေကပြောပါတယ်။ဇွန်လ14ရက်နေ့မနက်၈နာရီဝန်းကျင်လောက်ကချောင်းနှခွာတတာရေကင်းကိတ်စခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNRI နဲ့ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ပြီးနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေလည်းရှိခဲ့တယ်လို့သိရပါတယ်။ချောင်းနှခွာတံတားရေကင်းဂိတ်စခန်းမှာပစ်ခတ်မှုဖြစ်ပွားခဲ့ပြီးတဲ့နောက်တံတားကို2နာရီနီးပါးပိတ်ထားခဲ့တယ်လို့ခရီးတွားဒေသခံတွေကပြောပါရယ်ပစ်ခတ်တိုက်ခိုက်ခံရမှုကြောင့်ထိခိုက်ဒဏ်ရာရရှိတာမျိုးတော့မရှိဘူးလို့တည်ရပါရယ်မက်စလ19ရက်နေ့တုန်းကလည်းချောင်းနှခွာတံတားရေကင်းဂိတ်စခန်းပစ်ခတ်တိုက်ခိုက်ခံရပြီးရဲတပ်ဖွဲ့ဝင်တယောက်သေး၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်ဧပြီလ16ရက်နေ့မှာလဲချောင်းနှခွာတံတားထိပ်မှာကင်းဆောင်နေတဲ့ BGF gate စခန်းလဲပစ်ခတ်တိုက်ခိုက်ခံခဲ့ရပါတယ်။အဲ့ဒီဖြစ်စဉ်မှာတော့ BGF တပ်ဖွဲ့ဝင်9ယောက်သေဆုံးပြီး3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ချောင်းနှခွာတံတားကကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့နယ်ဖက်ချန်နဲ့မွန်ပြည်နယ်မုဒုံမြို့နယ်ဖက်ချန်လမ်းပိုင်းကိုဆက်တွေ့ထားပြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့ကပြည်သူတွေအဓိကအားထားတွာလာနေရတဲ့တံတားဖြစ်ပါတယ်။လေကီကော်မြို့အနီးကစပေးရှောင်စခန်းတွေမှာနေရမပြားနိုင်သေးပဲပိတ်မိနေတဲ့မြန်မာပြည်မဖက်ချန်ကရွှေ့ပြောင်းအလို့သမားတချို့ဟာအခုရက်ပိုင်းအတွင်းနေရကိုပြန်နေကြပြီလို့စပေးရှောင်အတိုင်းဝိုင်းတွေကပြောပါရယ်
မြန်မာနိုင်ငံပြည်မဖက်ချံပဲခူးရန်ကုန်မန္တလေးကနေမွန်ပြည်နယ်ကရင်ပြည်နယ်နဲ့နယ်စပ်ဖက်ချံကို လလုံလဆာလာရောက်လုတ်ကင်နေကြတဲ့ရွှေပြောင်းအလုပ်သမားတွေဟာအရင်နှစ်ဒီဇင်ဘာလကစတင်ဖြစ်ပွားခဲ့တဲ့လေးကီကော်ဒေတာတိုက်ပွဲတွေအတွင်းပိတ်မိနေပြီးဒေတာခံဒုက္ခတွေတွေနီးတူစစ်ပြေးရှောင်နေကြရပြီးလက်ရှိမှာတော့မိမိနေရက်တွေစီပြန်နေကြပြီလို့ရွှေပြောင်းအလုပ်သမားတယောက်ကပြောပါတယ်။နေရက်ပြန်လို့တူတဲ့အနေနဲ့ အနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့နယ်မြေအတွင်းတွားလာခွင့်ကိုညှိနှိုင်းဆောင်ရွက်ထားတဲ့ကရင်လက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA အဖွဲ့ဝင်တွေပိုင်တဲ့ကားတွေကိုငားယံပြီးနေရက်ပြန်နေကြတာဖြစ်တယ်လို့နေရက်ပြန်သွားတဲ့ရွှေပြောင်းအလုပ်သမားတွေကပြောပါတယ်။ DKBA တပ်ဖွဲ့ဝင်တွေနဲ့ဒေသခံစစ်ပေးဆောင်ပြည်သူတို့တွေ့ဆုံပွဲပြီးအခုရက်ပိုင်းတွေမှာရွှေပြောင်းအလုပ်သမားတို့နေရက်ပြန်တဲ့အစီအစဉ်ဖြစ်ပေါ်လာတာဖြစ်ပါတယ်။ KNUKE အမျိုးသားအစည်းအရုံးတမဟာ6နှစ်မြေဒုပလယခရိုင်နယ်မြေအတွင်းကလေးကီကောဒေတာကနေစုကလီနေရာဖက်အထိအစုအဖွဲ့လိုက်စစ်ပေးဆောင်နေကြရသူ15,000ကျော်ရှိတယ်လို့စစ်ပေးဆောင်တွေကိုကူညီဆောင်ရွက်ပေးနေတဲ့သူတွေကပြောပါတယ်။ ဒီတဲ့တင်းကိုကရင်တည်င်းစင်ကပေးပို့ထားတာဖြစ်ပါတယ်။ရခိုင်ပြည်နယ်အမျိုးနယ်ကတမိုင်ကုန်းစစ်စေးရေးဂိတ်မှာလုံချိုရေးတာဝန်ကျတဲ့စစ်သားတွေကဖြတ်တန်းသွားလာတဲ့ကာတမားတွေကိုနေတိုင်းဘီယာဝယ်တိုက်ခိုင်းတာတွေဖုန်းပေဝယ်ထည့်ခိုင်းတာတွေကြောင့်စစ်တွေတောင်ကုန်းရန်ကုန်းရင်လိုင်းပြေးဆွဲနေတဲ့ကာတမားတွေစိတ်အနှောက်အယှက်ဖြစ်နေကြရတယ်လို့ပြောပါတယ်။ တမိုင်ကုန်းစစ်စေးရေးဂိတ်ဟာအမ်းနဲ့တောင်ကုန်းကားလမ်းပေါ်မှာတည်ရှိပြီးလုံချုံရေးရယူထားတဲ့စစ်သားဦးရေတဆဲကျော်ရှိပါတယ်။အခုလိုဘီယာတွေနဲ့ဖုန်းပေတွေဝယ်ခိုင်းတာဟာစစ်သားတွေရဲ့ပတ်စံတွေနဲ့မဟုတ်ဘဲကားတမားတွေရဲ့ပတ်စံတွေနဲ့ဝယ်ပေးကြရတာဖြစ်ပြီးမဝယ်ပေးဘူးဆိုရင်အကြောင်းမျိုးမျိုးပြပြီးကားတမားတွေကိုအချိန်အကြာကြီးထွက်ခွာခွင့်မပေးဘဲအချိန်ဆွဲထားတယ်လို့ကားတ
ya taw win shi tu de go le ma tan ye de atwa po wi a tin ye ni ja de lo naw tha khi de tin ga ta ma ta u ga byo ba de chano wa tu ma chi chu daw ma u ho ta paw ta kha la o ti ya de tu chano kya na ma shi chano pe nai ga ja de ya ga mai ne ga u le ho ni dai ni le ja le pai shin bi u ga ti ya ga bi ya taw ne ja ဒီအတဘူးလေရာမဟုတ်ဘူးဗျာ1500ဘူးချေမတောက်တာသူကတယောက်ကကြာလေသူလိုရတဲ့ဟာတွေတခုခုကိုမှားတယ်ဗျာအဲ့ဒါဆို56000ချစ်တော့ပြီဗျာကာဓမာတွေကိုလုံချုံရေးဂိတ်တွေမှာတာဝန်ကျစစ်သားတွေကလုံချုံရေးအရာစစ်ဆေးမှုတွေပြုလုပ်တဲ့အပေါ်နားလဲပေးလို့ရပြီမဲ့လဲအခုလို VR တွေဝယ်တိုက်ခိုင်းနေတာဟာ P2 တွေကိုအနိုင်ကျင့်တာဖြစ်တယ်လို့အမ်ဒေတာခန့်လူမှုရေးတက်ကြွလှုပ်ရှားသူကိုမျိုးလွင်ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်လုံချုံရင်းနဲ့နက်ဆက်ရေးရဝန်ကြီးဘုံမိုးကြီးကျော်တူတော်ကိုအကြင်ကျင်ဆက်တွေ့ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုတာမရှိခဲ့ပါဘူးအလားတူအမ်ပဲပတုံပူပေါင်းစစ်ဆေးရေးဂိတ်တွေမှာလည်းပစ္စည်းတွေကိုဓာတ်တွေနဲ့ဖွင့်ဖောက်စစ်ဆေးပြီးပစ္စည်းတွေကိုယူဆောင်မှုတွေရှိနေတဲ့အတွက်ထိမ့်သိမ်းစက်မှတ်ဖို့လိုအပ်နေတယ်လို့ကုန်တယ်တွေကပြောနေကြပါတယ်ဒီသတင်းကိုနိုင်ငံခြားသားသတင်းဌာနကဖိတ်ပုတ်ထားတာဖြစ်ပါတယ်ချင်းပိနဲ့ကမ်ပလက်မြို့နယ်အတွင်းစကောင်စီတပ်နဲ့ CDF ကမ်ပလက်တို့အကြားဇောလာဒုတိယပတ်ကစပြီးတိုက်ပွဲတွေပြင်းလဲပြင်းထန်နေသလို CDF ကမ်ပလက်ရဲ့စခန်းတစ်ခုကိုလည်းစကောင်စီကသိမ်းပိုက်လိုက်ပါတယ်။ဇောလာ၈ရက်နေ့လောက်ကစပြီးဇောလာ၁၃ရက်နေ့အထိတိုက်ပွဲတွေဖြစ်ပွားနေပါတယ်လို့ CDF ကမ်ပလက်ကတာဝန်ရှိသူတွေကပြောပါတယ်။စကောင်စီဘက်ကလည်းကြောက်စုံမှုတွေရှိနေပါတယ်။ဒီအကြောင်းကိုစိုးပွေးကတင်ဆက်ပေးထားပါတယ်။ဇွန်လ17ရက်နေ့တရက်ထဲမှာပဲစစ်ကောင်စီတပ်ကို CDF ကမ်ပလက်အဖွဲ့က၃ချိန်တိုက်တိုင်ပျောက်ကြားတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား6ယောက်သေဆုံးသွားတယ်လို့ CDF ကမ်ပလက်ကပြောပါတယ်။မနေ့ကတော့ကျွန်တော်တို့စကန်းအတိုင်းခံရတဲ့နေရာမှာတပ်ဆွဲနေတဲ့ဒီစစ်ကောင်စီတပ်သားတွေကိုပြန်ပြီးတော့မှကျွန်တော်တို့ကချင်းကပ်ပြီးတော့မှစောင့်ကြည့်ရပေါ့စောင့်ကြည့်တဲ့အနေထားမှာသူတို့ဘက်ကနေပြီးတော့မှဆက်လာတာပေါ့။ကျွန်တော်တို့ကျွန်တော်တို့အတူထားပြီးသားကျွန်တော်ချင်းနေမှာသူတို့နေကြတယ်ပြီးတော့အဲ့ဒီကောင်ချင်းကလည်းထွက်လာတဲ့၃ရက်ကိုတော့ကျွန်တော်တို့ရှင်းလင်းလိုက်ခိုင်းနေပေါ့နော်ပြီးတော့မှဒီမှာတိုက်ပွဲဖြစ်တာနဲ့တပ်ရင်းနဲ့တဲလေ template မြို့နဲ့ဒီမြို့ထဲမှာပေါ့မြို့တွင်းတိုက်ပွဲမြို့တွင်းပြောက်ထားဆင်းရဲခဲ့ကြတယ်ပေါ့နော်အဲ့ဒီမှာလည်းမြို့တွင်းပြောက်ကြတာလည်းမနေ့ခဏနိုင်တိုင်းမှာတချင်ညနေနဲ့တနားရီလောက်မှာတချင်ရဲပြီးတော့မှညနေ၃
ตรงไหนวันเจริญมาแต่เส้นตรงเจริญเรื่องเจ้าจ่าอันนี้เนี่ยวันที่แค่จะอะไรบ้างเนาะมีด้วยเจ้าจ่าลงชาอันนี้มาบอกที่ท้องสีตัดตาก็ตรงตรงอุติเลยบ้างเนาะที่เรามาจุดนั้นดีจุดนั้นเราเย่ใจเย็นเฮ้ยมาตัดทางเส้นนี้เลยหาเราจุดนั้นคนอะไรตรงยาวกว่าเส้นเล็กๆนั่นเนี่ยจุดนั้นซื้อบ้างมาเราเจ้ายาวกว่าตรงเส้นเล็กๆนั่นเนี่ยบ้างเนาะ สุนัขเสียงนี้ก็แคมเปญเลยมาชีเร่ซีดีเอฟแคมเปญเลยทัศน์แข่งกูเลยสิ่งสิ่งก็เต็มอยู่แค่บีเอรีนีน่าจอยมาเสียงเจ้ามันนี่เลยลูกเสียบอยู่อะไรจุดนั้นแคมเปญมีอะไรก็ดีซีดีเอฟแคมเปญเลยตายยันตะคุกเจ็ดตายยันเหตุผลเนาะตายยันเหตุว่าต้องสังหารหัวใจเลยอะไรเหรอแล้วก็จุดนั้นเสียงนี่ลงกับว่าสุนัขเสียงนี่มันเนี่ยแสดงในเชิงเราก็ซีดีเอฟแต่ยินนี่เพิ่มมาเป็นมินิเร่สิ่งสิ่งที่กูเสกูเปย์บู แคมเปญเล่มยี่มาเตะสวยท่าเลยสิ่งสิ่งที่พวกเอียร์ที่อาลูกาทุลาจังเนี่ยอันนี้พวกก็คิดเองช่างก็ยาวชินเลยจ้าบีอันนี้น่าวิจิมันน่าทันนะจิมเปล่าจะสนิทในใจพวกพี่พ่อเขยเลยลูกตีอะไรสุนัขกูยังนี่ก็สิ่งสิ่งที่หาเจ้าเนี่ยปีดูดีกูจะแก้พี่เพนท่าจังซีดีเอฟแคมเปญเลยพวกก็ตัดเองทุบยันท่าอะไรสุนัขกูยังนี่มาสิ่งสิ่งที่เจ้าเนี่ยอันที่เล่มมวยน่ามาที่ดูใจพวกพี่พ่อเขยเลยลูกเลยสู้อะไร อันนี้มาเราใจเพื่อนในใจพี่พ่อแกบีสิ่งสิ่งที่ตาโกยาเราตีส่งแค่ดูแต่ยาชีดูยานายเนี่ยรู้สูบอะไรคู่กันกากวยผู้มองเจ้าพ่อดีเบกาโร่จะส่งมือชีบุลูทุบยันท้าวอะไรสิ่งสิ่งที่เจ้าพ่อวินิกาอันที่เล่มมวยมาเตะสวยท้าดูเสียงลูกชามุลีชินีเดจ้วยเจ้าพ่อดีก็สลับยินเทนลานายเนี่ยรู้สูบอะไรอันนี้เจ้าพ่อดีเจ้าอันที่เล่มมวยเนี่ยอันนี้ยาเอเทเบกาเจ้าดีก็ยาดัดท้องอาเจ้าฮะส่วนล่าเสียงนี่ก็สับบี ตัวเราในเดซิเบชันนี้จะได้ดีเนี่ยเช่นที่พี่บอกเลยสิ่งที่เราจิ้วอาเป็นนี่เดมีบ้าปีดูป่าวชวนลันชั่งยิ่งจับบาสิเช่นนั่นเป็นที่รู้ใช่ไหมสามีจิ้วจับหัวใจดวงยังดีเดบสิ่งที่ยันน่าคุ้นพิวบาสิ